အလုံးမင်္ဂလာတင်တိ formula, ု့အလုံးပေါ်ဖခယသခင်ကိုဦချာမခြင်းစိတ်အချမ်းသာခြင်းကောင်းခြင်းများချပေးပါစေကျွန်တော်တို့အနေနဲ့ဒီနေ့မှအပြည့်ရဲ့မူလအစပဲမှာလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသွားရအောင်ကျွန်တော်တို့ဆွေးနွေးဟောကြားတဲ့နေရာမှာဖခယသခင်ကျွန်တော်တို့နဲ့တူပါရှိဖို့ဆုတောင်းရအောင်ကောင်းကင်ဘုံနဲ့ရှိတော်မူသောကျွန်တော်တို့ဖကုရောရှင်ကြီးရှုခြင်းစောင်းလျှောက်ခြင်းပို့ဆောင်ခြင်းကြောက် เยเนแททตันอသက်ရှင်อยู่มกบะอีเกโดกุรอชินโนกบัตเตยาเมกุโหจัคขွင့်ยาศีโตจองเยสุติมัยอินนี่ดเวนอัพเปอะสะเบมาเลซุราจานูโรตี้ไนออนโนกบัตโดอัพเพนจานูโรอาอัพเพเปโดมูบาคริสตออีนามะราเพนสุตองบาเยพาอาเมนอัลโลเมงลาบา ပေါ်ရပုံဆောင်ချင်းချောင်းကျွန်တော်ဒီနေ့မှာလောကမှာကိုဗစ် -19 ကြောင့်လူတွေအားတေတဲ့ခြေတွေပြည့်စီတယ်ကျွန်တော်3လလရှိပြီကာကွယ်ဆေးလဲတိတိကျကျတွေ့တာမရှိသေးဘူးအာကုသတဲ့ဆေးလဲမရှိသေးဘူးလူတွေအားလည်းเนาะအခု6သိန်းနီးပါးအာ6သန်းနီးပါးရောဂါဆွဲပြီးတော့เนาะ3သိန်းလောက်တေပြီဆိုတာတွေ့ရဒီအတွက်ကြောင့် อเกยยดียอกาตาเปี่ยวมาเปี ma, ่ยวกินบุดียอกาตาเซไม่ตุ๊บบุสวยงตะกะบาลงดียอกาเนี่ยไปเตยรอมล่ะถ้าแม้ดีเนี่ยมาจนเราอตวยวอนทัสยาเหมี่ยวเล่นเช็ดสิบาเดโฮปฟอร์ทูเดย์เยเนี่ยอตวยจนเรามาเหมี่ยวเล่นเช็ดสิเดจม้าเรามาเหมี่ยวเล่นเช็ดสิเดดาบาเลยสรอก ဖရားဟာကျွန်တော်ရေဖန်ဆင်းရှင်ဖြစ်တယ်ဖရားဟာကျွန်တော်ရေကယ်တင်ရှင်ဖြစ်တယ်ဖရားဟာကျွန်တော်အခုတေချင်းကနေကယ်တဲ့ကယ်တင်တဲ့အရှင်ဖြစ်ပါတယ်လောကမှာလူတွေကဘယ်လိုဆောရကတက်လဲဆိုတော့ God is love ဖရားချစ်ခြင်းမေတ္တာဖြစ်တယ်ဆိုရင်ဘာကြောင့်ဒီ COVID ရောဂါကိုခွင့်ပြုရသလဲဘာကြောင့်လူသုံးသိန်းကိုခွင့်ပြုတေအောင်ခွင့်ပြုရသလဲလို့ပြောလိုက်မယ်ဒါပေမဲ့ဖရားကချစ်ခြင်းမေတ္တာဖြစ်ပေမဲ့ ကျနရောနားမလဲတဲ့အရာပါလေဆိုတော့ဖရားနဲ့ဟာစာတန်နဲ့ဆစ်တိုက်တဲ့နေရာမှာစာတန်ကဆစ်ရှုံပြီးတော့ကောင်းကင်ထဲကြလာတဲ့အခါမှာစာတန်ကဖရားကိုမနိုင်တဲ့ခါမှာဖရားကိုယုံကြည်တယ်ဖရားသကားကိုနားထောင်တဲ့ဖရားသားသမီးကိုအမြဲတိုက်ခိုက်နေတယ်ဖရားရဲ့စေစဉ်ကိုဖြစ်စည်းဖို့စ조사နေတယ်ဆိုတော့ the great controversy between no Jesus and Satan သာဒာနေယေရှုဂျာမားဒီတိုက်ခိုက်နေစ်ပွဲကြောင်းဖြစ်တယ်ဆိုတာလူတတော်များများမသိဘူးခရိယန်တတော်များများမသိဘူးဆိုတာတွေ့ရဒါပေမဲ့ဒီနေ့တွေ့ကျွန်တော်တို့ဝမ်းတာဆရာကနောက်ဆုံး사탄ကြရှုံးပြီးတော့ခရစ်တော်ဟာအောင်မြင်မှာဖြစ်ပါတယ်ဒီအတွက်ကြောင့် ဖုရားအနေနဲ့အပြစ်တရားကိုဖန်ဆင်းတာမဟုတ်ဘူးဖုရားအနေနဲ့တေချင်းကိုဖန်ဆင်းတာမဟုတ်ဖုရားအနေနဲ့စာတန်ကိုဖန်ဆင်းတာမဟုတ်ဘူးဆိုတာကျွန်တော်တို့ဖုရားရဲ့နှုတ်ကပတ်ကနေကျွန်တော်တို့လေ့လာရအောင်ဖုရားတခင်ဟာဒီသိုးတောင်းတဲ့ကဘာကျွန်တော်တို့အနေနဲ့ဒီကိုဗစ်အချောင်းပဲပြောတယ် American Time ပြီမှာเนาะကျွန်တော်တို့လူမဲတယောက်ကိုလူဖြူရဲတယောက်တတ်လိုက်တယ်ဟုတ်အကြီးအကျယ်စံတပ်ပြတာကျွန်တော်တို့တွေ့ရ ဒါတွေဘီလို့စပွဲတွေဖြစ်တယ်လူတတ်မှုတွေဖြစ်တယ်ဒီလိုတတ်တယ်ခိုက်တယ်ဖြတ်တယ်ဒီလိုမျိုးကိုဖယားကပ် phants နေတာလာကျွန်တော်ကြည့်ရအောင်ကဘာဦးချန်ခိုင်းတဲ့ငွေ30တိ့မှာဖယားကဘာကြီးကိုဖန်ဆင်းတယ်6ရက်အတွင်းကဘာကိုဖန်ဆင်းပြီးတခါမှာကဘာဦးချန်ခိုင်းတဲ့ငွေ30တိ့မှာဖယားကဘယ်လိုမချဲ့ချလဲဆိုတော့အလွန်ကောင်းတယ် φαν စင် to to းနဲ့ကဘာအမတမ်းမကောင်းတယ်အကောင်းကင်လည်းအမတမ်းမကောင်းတယ်အပင်တွေလည်းအမတမ်းမကောင်းတယ်ကဘာဟာအင်္ဂလိပ်စကားနဲ့ဒီ adjective နဲ့ပြောရမယ်ဆိုရင် no good better best အကောင်းဆုံးဖြစ်တယ် excellence အကောင်းဆုံးဖြစ်တယ်ဆိုတာတူရဖရာအနေနဲ့အဆိုးကုန်မှန်စင်းဘူးဖရာအနေနဲ့အပြစ်ကုန်မှန်စင်းဘူးဖရာအနေနဲ့တည်ခြင်းတရားကုန်မှန်စင်းဘူး ဖယားဖန်စင်တာဟာအကောင့်ဆုံးဖြစ်တယ်ဆိုတာတည်းကကပောက်ချန်းခိုင်းတဲ့ငွေ၂ဆခွန်မှကြိလိုက်တဲ့အခါလူတော်မှမိမိပုံတံအတိုင်းဖန်စင်တာဖြစ်တယ်ဒီအတွက်ကြောင့်အာဒံအေဝါဟာဖယားပုံတံနဲ့ဖန်စင်ပြီးတော့အမတန်မှလပပြီးတော့ပြေစုံတဲ့လူသားတွေဖြစ်တယ်ဆိုတာတည်းကဒါပေမဲ့ဘာကြောင့်ကျွန်တော်တို့လူတွေတတ်တာလဲဖြတ်တာလဲတေးတာလဲ အတေ ma, in, ma, ာင်းအယောင်နဲ့တရားဒါလေးဆိုတော့ကြည်လိုက်တဲ့ခါမှာယောမခိုင်းငါငယ်ဆက်နဲ့မှာကျွန်တော်အပြည့်တွေ့ရအပြစ်ဒီတယောက်တော့သူအဖျင်းလောကတို့ဝင်းနေတဲ့အညီလူအပေါင်းတို့ဒီအပြစ်ရှိသောကြောင့်တေးချင်းတို့ရောက်ကြဤဒီအတွက်ကြောင့်လောကမှာတေးချင်းလောကမှာ COVID-19 ယောကာလောကမှာစစ်တိုက်တဲ့ဒုက္ခရောက်တယ်ဆိုတာဖရားเจ้าမဟုတ်ပဲနဲ့ လူတရားဖြစ်တဲ့အာဒံကြောင့်ဒီလောကကိုအပြစ်တရားရောက်လာ။လောကမှာတေချင်းတရားရောက်လာတယ်။ဒီအာဒံအပြစ်ရောက်အောင်ဘယ်သူလုပ်လဲဆိုတော့စာတန်မာနလုပ်တာဖြစ်တယ်ဆိုတာကျွန်တော်တို့အနေနဲ့တွေ့ရပါတယ်။အဲတော့ကြောင့်အပြစ်ရခတေချင်းဖြစ်တယ်။လောကမှာလူဟာတခါမိုးရင်တခါတေရမယ်။ဒါဟာဖျားရဲ့အစီအစဉ်မဟုတ်ဘူး။ဖျားဖြန်ဆင်းတာမဟုတ်ဘူး။စာတန်ကြောင့်စာတန်စကားနားထောင်တယ်။ อาดันจောင်းเอวาจောင်းဖြစ်တယ်ဆိုတာတွေ့ရတယ်ယောမခိုင်း623အပြစ်အခါကာတေချင်းပေဒီကျွန်တော်တို့ဘာကြောင့်တေလဲအပြစ်အခါဖြစ်တယ်ဘာကြောင့်ကိုဗစ်19ရောဂါဖြစ်လဲအပြစ်အခါဖြစ်တယ်ဘာကြောင့်စစ်တိုက်ပြည်တော်လူအသုံးရုံနဲ့တေတာလဲကိုဗစ်19จောင်းဘာကြောင့်လဲအပြစ်ရအခါတေချင်းจောင်းဖြစ်တယ်အပြစ်จောင်းဖြစ်တယ်အပြစ်ကိုလောက်တယ်လို့ဟာဘယ်သူလဲစာတန်จောင်းဖြစ်တယ်ဆိုတာဒီနေ့ရှင်းရှင်းလင်းလင်းကျွန်တော် ဒီလိုလေအဲ့လိုမတိတဲ့ခါမှာကျွန်တော်နေတစ်ခါတည်းဖျားကိုကျွန်တော်ပြစ်တင်ခြင်းကြတယ်ဆိုတာတွေ့ရဒါဆိုအပြစ်ဆိုတာဘာလဲကျွန်တော်ကြည့်ရအောင်ယောဟန်ပရမသန်ခိုင်းတောင်ငယ်လေးမှာဒူးဆိုက်ကိုပြုတော်မူသည်ကပညာတော်ကိုလွန်ကျူးဤဒူးဆိုက်ကပညာတော်ကိုလွန်ကျူးခြင်းဖြစ်ဤဒီအတွက်ကြောင့်လောကမှာလူတွေအနေနဲ့ အာပညာတော်မလိုဘူးပညာတော်မရှိဘူးလို့ပြောပြောနေတယ်ပညာတော်ဆိုတာဘာလဲဆိုတော့ဖရားရဲ့စီးကန်းတကုတ်ဖြစ်တယ်ဖရားရဲ့စီးကန်းကိုကျော်လိုက်တဲ့အခါမှာလူတွေကတော့အပြစ်ဖြစ်တယ်အပြစ်ဖြစ်တဲ့အခါမှာအပြစ်ရခသိချင်းဖြစ်တယ်လောကမှာနိုင်ငံတိုင်းမှာနိုင်ငံစီးကန်းရှိတယ်လမ်းစီးကန်းရှိတယ်ဒီကားစီးကန်းရှိတယ်မော်တော်ဆိုင်ကယ်စီးကန်းရှိတယ်မော်တော်ဆိုင်ကယ်မှာအူထုပ်အုတ်ထုပ်ဆောင်ရတယ်ပါကြောင့်လေ တကူကိ e e ု ਐਕਸੀడెంట్ ဖ pues no, ြစ်ရေအုတ်ထုပ်မဆောင်းရင်ခေါင်းကွဲပြီးတော့တေသွားမှာကိုကိုကိုကာကွယ်ပစ်တယ်ဒီလိုပဲကားဆီရင်ကျွန်တော်တို့ခပတ်ပတ်ရတယ်ဘာကြောင့်လဲ ਐਕਸੀడెంట్ ဖြစ်ရင်ခပတ်ပတ်ရင်ကျွန်တော်တို့အနေနဲ့မလွင်ထနိုင်ဘူးအကယ်၍ကား ਐਕਸੀడెంట్ ဖြစ်ပြီးတော့เนาะအကြီးအကျယ်ဖြစ်ရင်တောင်မှခပတ်ပတ်ရေအဲဘက်ပွင့်လာပြီးတော့ကျွန်တော်တို့ကျွန်တော်တို့ဒုက္ခမပေးပဲနဲ့ဒီခပတ်ကြောင်ကျွန်တော်တို့ကိုကာကွယ်မှာဖြစ်တယ်ဒီလိုပဲကျွန်တော်တို့ ဒီအထူးသဖြင့်တိုးတက်တဲ့အမေရိကတို့ဘာလို့မှနိုင်ငံတွေမှာအိမ်စည်းကမ်းရှိတယ်တိုက်ခန်းစည်းကမ်းရှိတယ်ကျွန်တော်မြန်မာပြည်မှာနေချင်းသလိုနေလို့ရအမေရိကတိုင်းပြည်မှာတိုက်ခန်းမှာနေရတဲ့လူတွေတိုက်ခန်းတေးတယ်ဆိုရင်အိမ်ထဲမှာအဝတ်လျှော်လို့မရဘူးအိမ်ဒီမှာအဝတ်လန်းလို့မရဘူးဝရန်ဒါမှာအဝတ်လန်းလို့မရဘူးစသည်ဖြင့်နော်ကားမောင်းရင်လည်းသူ့မိုင်တတ်မှတ်ချက်ကျော်တာနဲ့အဲယ례ချက်ချင်းလိုက်ပြီးတော့ဖမ်းတယ်ဒါတွေကကြောင့်လေ ကိုယ့်ရေ safety ကိုယ့်ရေလုံခြုံမှုအတွက်ဖြစ်တယ်ဆိုတာကျွန်တော်နေနေတွေးရတယ်ဒီလိုပဲဖခင်အနေနဲ့အာတာမဏလက်แทကနေကျွန်တော်တို့အနေနဲ့လုံခြုံအောင်ဖခင်အနေနဲ့ကျွန်တော်ကိုပြည့်ညတ်ထားတယ်ဆိုတာတွေးရဧရဥဒရင်แทမှာတိပ္ပံအာလုံးတိပ္ပံရအတိအာလုံးစာခွင့်ပေးတယ်ဒါပဲမဲ့ဥဉင်အလယ်မှာရှိတယ်ဒီကောင်းမကောင်းတိကျွမ်းရအပင်ရအတိကိုတာဖခင်ကပြည့်ညတ်တယ်နော်မစားနဲ့စားတဲ့နေ့မှာတေး ဆာတန်ကတော့မ <that> တ kind of ေဘူ Do းလ so ို့ပြောတယ်ဒါပေမဲ့ဖျားဇက္ကမန်လားဆာတန်ဇက္ကမန်လားဖျားဇက္ကမန်အစက္ကမန်လို့ဒီနေ့တိုင်းလူတွေကတခါမိုးရင်တခါတေးရတယ်နေ့တိုင်းလူတွေတေးတေးနေရတယ်ဆိုတာတွေ့ရတယ်ဒီထဲကြောင့်အပြစ်ဆိုတာပညာကိုလွန်ကျူးခြင်းဖြစ်တယ်ပညာတို့ဆိုတာဆာတန်ကျွန်တော်တို့ကိုမလဲပြနိုင်အောင်မဆုံးစားနိုင်အောင်ကျွန်တော်တို့ကိုဖျားကာကွယ်ပေးတဲ့အရာဖြစ်တယ်ဆိုတာတွေ့ရတယ် โยมพระมหาสังฆายตองค์เณรชิมามานะดิศ <t ation> <ose> ีห <t ation> <ose> ุสอมาสาอยู t <ation> <t <ose> ่ด <t ation> <ose> ูไซกูป <t> ล <ation> ุตတော်ตุผิดต่อจังอัจจันตุดิดูไซกูปลุหิโทตุดิมานะเนสั่นอีเอตวัจ่องงาขริยันผิดเตงาพะยายะตาทะมีผิดเตงาเกเต็นชิงโกยบีงาหลล่ลบีเปียวบิรอจ่ายดโลตอกเตจ่ายดโลนีเดจ่ายดโลสาเดหลูฮาพะยายะตาทะมีห่อหลาหมอบุดูไซกูปลุตโลอาสาตันผิดเต ဒူးဆိုက်ကိုပြုတ်တဲ့လူတွေဟာ사탄ရဲ့လူ사탄နဲ့ဆိုင်တဲ့လူဖြစ်တယ်။အဲဒွဲ့ကြောင့်လောကမှာအပြည့်ဒူးဆိုက်ရခအတည်ခြင်းဖြစ်တယ်။ဒီဒူးဆိုက်ကိုအစအဆုံးလှောက်တာပဲသူလဲဆိုတော့사탄ဖြစ်တယ်။အခုလောကလူသားတွေမှာဒူးဆိုက်လို့ကဖရားနဲ့မဆိုင်ပဲနဲ့사탄နဲ့ပဲဆိုင်တယ်ဆိုတော့တွေ့ရ စာတန်ဆိုတာကိုဒါကြဘာဖြစ်လို့ဖယားကဖန်ဆင်းတယ်လေတချို့อ่ะမေးလိုက်မယ်တချို့อ่ะစောရကတက်လိုက်မယ်ဒါပေမဲ့ဖယားက사탄ကိုမผ่านဆင်းဘူးဖယားကအပစ်ကိုမผ่านဆင်းဘူးဒါပေမဲ့사탄ဆိုတာကောင်းကင်တမန်ဖြစ်တယ်ကောင်းကင်တမန်แท้မှတောင်မှအချောဆုံးညာအကောင်းဆုံးတခြင်းဆိုတာအကောင်းဆုံးဖြစ်တယ် Isikal kind session 95ကြီးလိုက်တဲ့ကာမှာ ပေါတော့နေမာဆာရွေတဲ့အပြစ်ထင်ရှားသောနေ့တိုင်းအောင်ပြုလျာယာ၌စုံလင်လက်ရှိ၏ဖျားဖန်ဆင်းတဲ့နေ့ကစားပြီးတော့အပြစ်ပြုပြီးတော့ခရစ်တော်ကိုပြိုင်ခြင်းတယ်ခရစ်တော်ကိုတိုက်ခြင်းတယ်ခရစ်တော်ကိုမနာလိုပြီးတော့တပုန်ထတဲ့ချိန်တိစာတန်မာနဟာ ပြေဆုံးနေဆိုတာတွေ့ရတယ်ဖခင်ကပြေဆုံးတဲ့လူစီဖာကို φαν စင်တာဖြစ်တယ်စာတန်မာနာကို φαν စင်တာမဟုတ်ဘူးဒါပေမဲ့ဖခင်ကိုပုံကန်နေဖခင်ကိုတိုက်ခိုက်တဲ့အခါမှာလူစီဖာအလင်းထဲဆောင်တဲ့လူကနေစာတန်เนาะနတ်ဆိုးတည်းရဲ့ဘရင်မွေရှေးမွေဟောင်းဆိုပြီးတော့နာမည်အမျိုးမျိုးရတယ်ဆိုတာတွေ့ရဣဇကာခိုင်း38ငယ်စက်လေးမှာစာတန်ကိုပြောထားလဲဆိုတော့ တဲ့ဒီပြန်၍လောမောတော့ခေရုပ်ပင်ဖြစ်လေငါအခွင့်နဲ့ဖရာခင်တန်ရှင်တော့တောင်ပေါ်မှာနောကြ၍မိတောက်တော့ကြောက်တော့တွင်တွာလာရ၏ကောင်းကင်တမန်၄မျိုးရှိတယ်အဲ့ဒီတည်းမှာရိုးရိုးကောင်းကင်တမန်အတောင်နှစ်ခုရှိတယ်နော်ပြီးတော့ဆရာဖ်ရှရာဖ်အတောင်၄ခုရှိတယ် kerubim no chu no chan sa ma chi de ya atao 6 ko shi de de ma ro lucifera ko atao no khu be tat tha pe de edra chang ten ha de no lo mo to kerubim kerubim te ma tawo ma pinnya a shi so ala so ato so atan kaung so kaung saung de lu phit de so da tui ya isaga kai na se se nge se ne ma pinnya ne pye soung ywe ten de chin atay le soung lin le shi i အမတမ်းမှချောပြီးတော့အမတမ်းမှညံကောင်းတဲ့ခေရဘဲမကောင်းကြင်တမန်ဖြစ်တယ်ဆိုတာတွေ့ရ။ဒါပေမဲ့ဘာကြောင့်ကောင်းကြင်တမန်ဟာစာတန်ဖြစ်ရတာလဲကောင်းကြင်တမန်နဲ့ဆိုးဖြစ်ရတာလဲကောင်းကြင်တမန်ဟာမွေဆိုးဖြစ်ရတာလဲကောင်းကြင်တမန်အပြစ်လို့တည်းလို့ဖြစ်ရတာလဲ။ဟေရှားဆက်လေးငယ်ဆက်30ဆက်လေးမှာ เตงกะแลกกางเกณฑ์ปอโดงงาแตมิพยาธิခင်เอเจรโดอพองาปลែងโกงาชี้เหมี่ยวมิเหมี่ยวเหม็ดนาแฟบยาเด็ดตองปอมางาไถมิโมเต็งปอโดงงาแตมิอเมญซงต้อพยาเกโดงงาเนมิหุสิทธิ์อาจารย์ชิเลยอไอ้ด้วยจองลูซิเฟอร์บาเพรโรซาตานผิดตัวแหละไพรด์มานาตัวเนเนพยาผันเส็งเดดีครีเชอร์ ဖန်ဆင်းတားတရားဖြစ်ပြီးပေမဲ့ဖန်ဆင်းရှင်ဖျားအသူသည်ဖြင့်တားတော်ခရစ်တော်ကိုသူ့အနေနဲ့ပြောင်းခြင်းနဲ့တားတော်ရဲ့ပလင်ပေါ်မှာပြောင်းထားမယ်ခြေဒီအပေါ်မှာငါတက်မယ်ဖျားသခင်ရဲ့တောင်ပေါ်မှာငါပလင်ကိုငါထားမယ်ဆိုပြီးတော့ခရစ်တော်ကိုပြောင်းခြင်းတဲ့ခရစ်တော်ကိုအာခရစ်တော်တက်တာချင်းတဲ့အခါမှာမနာလိုဖြစ်တဲ့အခါမှာသူ့အနေနဲ့เนาะအပြစ် theme ကြာရောက်တယ် ဣဇကာကိနဆက်ရှိင္းစခုနဲ့မှာတင်ဒီကိုနိုင်တင်တဲ့ချက်တရေကြောင့်ဝါကြွားတော့စိတ်ရှိလေဂုံထွန်းတော့သောကြောင့်တင်အိပညာဒီဖောက်ပြန်လေရှိလိပီလောကမှာလူတွေကလူတိုင်းလူလုံးမာနာရှိတယ်။တချို့ကညံကောင်းလို့မာနာရှိတယ်တော်လို့ PhD တော့ဘရတော့ပွဲစီလို့မာနာရှိတယ်တချို့ကအယုတ်ချောလို့မာနာရှိတယ်တချို့ကပိုက်ဆံများလို့မာနာရှိတယ်တချို့ကယာထူယာခန့်ကြီးလို့မာနာရှိလေ ဒီလိုပဲသာတမန်အနေနဲ့အယုတ်လေちょတဲ့ညာလေကောင်းတဲ့ရာထူးကိုလည်းကောင်းကင်တမန်ထဲမှာအကြီးအဆုံးပေးလိုက်တဲ့ခါမှာမာနရှိပြီးတော့ငါဆိုတဲ့မာနကြောင့်ငါငါဆိုပြီးတော့ φαν စင်ရှင်ခရစ်တော်ကိုတိုင်လိုက်တိုင်တဲ့ခါမှာပြိုင်တဲ့ခါမှာ ตุอะเนเน่จ่าส่งชินอยากရှိတယ်ဆိုတာတွေ့ရတယ်။ตุอะเนเน่မနာလို့ဒါရိုးရိုးမဟုတ်ပဲနဲ့ကောင်းကင်နမဏီကိုမဲဆွဲတယ်။နောက်ဆုံးကောင်းကင်နမဏီ3ပုံ2ပုံရပြီးတော့ဒီကောင်းကင်နမဏီ3ပုံ2ပုံနဲ့ခရစ်တော်ဖြစ်တဲ့ไมเคิลနဲ့တွေ့ရကောင်းကင်နမဏီ3ပုံ2ပုံနဲ့စစ်တိုက်လိုက်တဲ့အခါမှာဗျာဒိတ်ခိုင်းစက်နေငယ်လေးမှပြောလဲ သူ၏အမီဒီကောင်ကံကျေသုံးစုတစုကိုဆွဲငင်၍မြေကြီးတို့ချလိုက်လေ၏။ယခုနတ်ဆိုးတို့ကျွန်တော်တို့ပြောနေတယ်ကျွန်တော်တို့ကိုအမျိုးမျိုးဒုက္ခပေးတယ်ဆုံဆန်းတယ်နောက်ရှက်တဲ့6လနဲ့နတ်ဆိုးတွေဟာအရင်တော့ဟာစာတန်လိုပဲကောင်းကင်တမန်တွေဖြစ်တယ်။စာတန်မာနလိန်လေချင်းကိုယုံကြည်ပြီးတော့ခရစ်တော်ကိုတိုက်တဲ့အခါမှာဆုံရှုံပြီးတော့ကောင်းကင်ကနေနင်းထောက်ချင်းခံရတဲ့ကောင်းကင်တမန်ဖြစ်တယ်ဆိုတာတွေ့ရ ကြခြ်ရခရလာမာတှမစာရလသကသခသူနိုသစသာမှရိသကောသာသာန်လမသမှ်တီတွကောင်မလပောုလတလုခြတည်ပီတောသုမာသ်စာရားမရှိပ်န်လိပုပ်အာပရာတောဆောစမလုပုဖသသမစစနပဖြစ်ပ လေနဲ့အာလုံးဟာမူရင်းကဘယ်သူလဲစာတန်ဖြစ်တယ်တတ်တားအာလုံးဟာစာတန်ဖြစ်တယ်မနာလိုတဲ့အာလုံးဟာစာတန်ဖြစ်တယ်프라이ဟွာကျွားတာအာလုံးဟာစာတန်စီကနာလာတဲ့ဆိုတော့ကျွန်တော်တို့အနေနဲ့တွေးရတယ်ပြာတိ69ငယ်ခொနစ်ဖယားကိုမနာလိုတယ်ခရစ်တော်ကိုမနာလိုတယ် φαν စင်ရှင်ကိုတော်လာတဲ့ခါမှာ ပြာနေစနေငယ်ခနဲ့မှာကောင်းကင်မှာစစ်ဖြစ်တဲ့တဲ့မိခေလာနဲ့သူရဲ့ကောင်းကင်တမန်တို့ဟာနဂါးကိုတိုက်ပြီးတော့နဂါးနဲ့သူရဲ့တမန်တို့ကိုတမန်တွေဆစ်တိုက်ပြီးတော့မနိုင်ဘူးတဲ့အတွက်ကြောင့်ကောင်းကင်မှာသူတို့နေရာမရှိပဲနဲ့လောကမှာပြစ်ချက်ချင်းခံရတယ်မိခေလာမိုက်ခရယ်ဆိုတာရောခိတ္တော်ရဲ့စစ်စစ်တိုက်တဲ့ဘိုလ်ချုပ်နာမယ်ဖြစ်တယ် ဆာဒန so ်အန so. ေနဲ့လူစီဖာအနေနဲ့သူ့နောက်လိုက်၃ပုံတပုံ ਨੇ ခရစ်တော်မိုက်ကယ် ਨੇ သူ့နောက်လိုက်၃ပုံ၃ပုံတိုက်တဲ့ခါမှာဆိတ်ရှုံးပြီးတော့ကောင်းကင်ပံနေရာမရှိတဲ့ခါမှာဒီလောကကိုပိတ်ချခြင်းကိုခံရတယ်ဆိုတာတွေ့ရတဲ့ဒီအတွက်ကြောင့်ကောင်းကင်မှာအာဒံအေဝါကိုလိန်လဲတယ်အာဒံအာဒံရဲ့အုပ်စိုးမှုတော့ လေ ab, ာကရဲ့ပိုင်ဆိုင်မှုကိုသူလူယူတယ်လောကမှာလူတွေကိုတေအောင်လုတယ်လူတွေကိုရံဖြစ်အောင်လုတယ်လူတွေကိုတေအောင်ယောကအမျိုးမျိုးဖြင့်တီးပေးတယ်ဆိုတာတည်းရ။ပြတိခိုင်းစနေငယ်ကိုမှလောကတဏှင်လံငံလုံးကိုလဲပြတော်စာတံမာနအမိရှိသောရှင်းမွေဟောင်းတိဟုသောငကားကြီးကို၎င်းသူနဲ့သူသူဤတမန်ကို၎င်းမြေကြီးတို့ချလိမ့်။ စေရှုံးတဲ့အတွက်ကြောင့်မြေကြီးမှာခြလိုက်တယ်ဒီအတွက်ကြောင့်ကောင်းကင်ဟာမင်္ဂလာရှိတယ်မြေကြီးကတော့사타마라နဲ့သူ့ရဲ့낙소တည်နေတဲ့နေရာဖြစ်တဲ့အတွက်ကြောင့်အမင်္ဂလာဖြစ်တယ်ပြဒိစေနဲ့ငငယ်ကိုမှ तू နဲ့အတူတမန်တို့ကိုလည်းမြေထုတ်ခြလိုက်ကြ၏ဒီအတွက်ကြောင့်사타마나 तू နဲ့အတူ तू နောက်လိုက်သုံးပုံတပေါဟာမြေပေါ်မှာခြလိုက်ပြီးတော့ကောင်းကင်တမန်မဟုတ်တော့ဘူး낙소사탄ကလူစီဖာမဟုတ်တော့ဘဲနဲ့ အာနာဆိုမဲရှေးမျိုးဟောင်းနော်စတဲ့ဖြစ်နာမဲအမျိုးမျိုးနာမဲဆိုမျိုးမျိုးရတယ်ဆိုတာတွေ့ရဒီတွေ့ကြောင်ဒီနှစ်ဒီအချိန်မှာကျွန်တော်တို့ခရစ်ယန်တွေဖခင်ရဲ့သားသမီးတွေတတိထားဖို့လိုတယ်ပေတုဘုရားဆောင်ခိုင်းကငယ်ရှိမှာပါပြောလဲဆိုတော့တေဤယန်တုတီဟုတော့စာတမာနာဒီဟောက်တော့ရှင်သိကဲ့တို့ဘဲသူကိုမျိုးရမိနီဟုလဲ့လေ၍ရှားဖွေလဲရှိ၏ ကျင့်တေဆူရာအမဒါမကြောက်စရာကောင်းတယ်ကျွန်တော်အနေနဲ့ရှင်တိကတဘာဝကမချာခနဲ့ကြည်ဘူးတဲ့အဲ့အတွက်ကြောင့်ရှင်တိကတအားကောင်းတဲ့အတွက်အမတန်မှာကြောက်စရာကောင်းတယ်ဒီအတွက်ကြောင့်စာသမာနာဟာရှင်တိလိုပဲကျွန်တော်တို့ ဒီအာကျနာရုငရေရောက်အောင်အမျိုးမျိုးစုံစမ်းတယ်တကယ်တော့ငရေဆိုတာ사탄အတွက်ထားထားတဲ့အရာဖြစ်တယ်사탄နောက်လိုက်တဲ့အတွက်ထားထားတဲ့အရာဖြစ်တယ်ဒါပေမဲ့사탄မာနအနေနဲ့လူတွေကိုလိန်နိုင်တယ်ဆိုရင်သူ့နောက်ပါလာပြီတော့သူ့နဲ့သူငရေแท้မှာဒီမိအပြင်ရှုပ်ချင်းခံရ အဲ့ဒီရကျွန်တော်အားလုံးကေတင်ခြင်းရတယ်ဆိုရင်သာတမာနလိန်လေမှုကြောင့်ကျွန်တော်လှုပ်လိုက်တဲ့အပြာလုံးကိုသာတမာနခံရမှာဖြစ်တဲ့အတွက်ကြောင့်ဒါဒီအခဏ်နဲ့အောင်လူသားတွေကိုစူးစမ်းပြီးတော့လိန်လေလေဖြစ်ချင်းဖြစ်ပါတယ်။အဲ့အတွက်ကြောင့်သာတမာနအနေနဲ့ဒီငရဲထဲမှာလူများများလှုပ်အောင်ယောဂာတွေအမျိုးမျိုးဖန်တီးတဲ့စစ်တဲ့အောင်မျိုးမျိုးလုပ်တဲ့ဒူးဆက်မျိုးမျိုးလှုပ်ပြီးတော့ကဘာကိုမငိမ့်မတက် နေ no? ာ်စပြအောင်စူပူအောင်တောင် o, းခ so ျအောင်ယောဂဖြစ်အောင်လုပ်တယ်ဆိုတာတွေ့ရ ਐ ဒရချောင်ဒီနေ့မကိ de, so ုဗစ်19အပအဝင်အိုချင်းတေချင်းနာချင် ene, uh, းအားလုံးအစာတမာနာကြောင့်ဖြစ်တယ်ဆိုတာဒီနေ့ရှင်းရှင်းလင်းလင်းကျန်းစာထဲမှာတွေ့ရတယ်ကျွန်တော်တို့အနေနဲ့ရှေးဦးခရီးရန်တွေကြိလိုက်တဲ့အခါမှာခရစ်တော်ကိုကဲတင်ပိုင်းရှင်အနေနဲ့ယုံကြည်လက်ခံတဲ့လူတွေဟာနော် ယောမခေမယောမတေအမျိုးမျိုးဖန်ဆီးတဲ့နေဆက်တဲ့ခြင်တဲ့ကိုလိုက်တိုက်ပြီးတော့깟ခိုင်းတယ်ဒါနောက်ခံမှာဘသူရှိလဲဆိုတော့စာတန်ရှိတယ်ဆိုတော့တွေ့ရဒါပေမဲ့ဒီနေ့မာစာတန်ဟာဒီနီးကိုမတုံးတော့ဘဲနဲ့ဒီအမှုဒီအမျိုးမျိုးနဲ့ကျွန်တော်တို့ကိုလဲဖျားတယ်ဆိုတာတွေ့ရလောကမှာစာတန်မာနနဲ့သူ့နောက်လိုက်တွေကိုအချိန်တန်တဲ့ကောင်မဖျားကငရဲမိအဖြစ်ရှို့မှဖြစ်တယ်ငရဲဆိုတာတနေရာမှာအင်းလေးအိုင်လိုရှိတာမဟုတ် အင်းတို့အချိန်간လို့ရှိတာမဟုတ်ဘူး။နော်တိတိကာကယေကံလို့ရှိတာမဟုတ်ဘူး။ဗျာဒိတ်20မှာကြီးလိုက်တဲ့ခါမှာနေပောင်းတထောင်ပြီတော့စာတန်နဲ့သူ့နောက်လိုက်တွေကိုတရားစီရင်ပြီတော့ကောင်းကင်ကနေမီးချပြီတော့စာတန်လောင်မဲ့သူ့နောက်လိုက်တွေလောင်မဲ့ငရဲမီး soda ဟာလူသားတွေအတွက်လောက်တာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ဖျားစကားနားမထောင်ဘူး။ ဖယားနာ ulay ဘူးဆိုရင်တော့사탄စကားနာထောင်တဲ့사탄ကိုယုံကြည်တဲ့사탄နောက်လိုက်မယ်ဆိုရင်사탄နဲ့အတူကျွန်တော်တို့အနေနဲ့ငရဲ့မှာပြည့်စည်ရမှာဖြစ်တယ်။ဒီအတွက်ကြောင့်မိ쇠ဒီနဲ့มาအရေးကြီးတာကျွန်တော်တို့사탄ဘက်မှာနေမလားဖယားဘက်မှာနေမလားကျွန်တော်တို့ဖယားဘက်မှာနေရင်တော့ဖယားကကျွန်တော်တို့ကိုထာဝရအသက်ပေးတော့ကောင်းကင်နိုင်ငံကိုထာဝရပျော်ရွှင်စွာဆိုးဆန်ခွင့်ပေးမယ်사탄မာနဘက်မှာနေရင်တော့사탄စကားနာထောင်ရင်တော့ သာဒနာဥလိုက်နော်စာတန်အတွက်ထားထားတဲ့ငရဲမိကိုကျွန်တော်ရရှိမှာဖြစ်ပါတယ်ဗါတယ်ဒီအတွက်ကြောင့်ကျွန်တော်တို့လောကမှာနော်ကိုရဲမိခင်ထဲကနေတက္ကမွေးဖွားတက္ကမှာလူဖြစ်တယ်ဒါပေမဲ့အာတာနဲ့အေဝါကြောင့်လူသာအလုံးဟာအပြစ်အခတ်တေရမယ်လူတယောက်ကြောင့် လောကမ <se> <that> ှ <Armenia Class AS> ာအပ no <trans> ြစ်ဝင်တယ်တေချင်းဝင်တယ်ထာဝရတေရမယ်ဒါပေမဲ့ဒီနေ့မှာ100ဆက်ကောင်းတာဒုတိယလူဒုတိယအာဒံဖြစ်တဲ့ခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်လက်ခံလိုက်တဲ့ဆိုရင်အာတန်ရှင်းသောဝိညာဉ်တော်အဖြစ်မွေးဖွားပြီးတော့ရေအာဖြစ်မွေးဖွားတယ်ဆိုရင်ဖယားသားဖယားသမီးဖြစ်ပြီးတော့စာတန်နဲ့သူ့နောက်လိုက်များအသွတ်ထားထားတဲ့ငရဲကနေကျွန်တော်ကင်းလွတ်မှာဖြစ်ပါတယ်။ကောရင့်တုပထမအဆောင်ခန်းကြီး37မှာ တဲ့နှုတ်မခနိုင်တော့စုံဆမ်းအောင်ရှက်ခြင်းကိုတင်တို့၌ပေးတော်မမူ။တင်တို့ဒီခနိုင်မြေအကြောင်းစုံဆမ်းအောင်ရှက်ခြင်း ਨੇ တကွထွေမြောက်ရမ်းလမ်းကိုလည်းစင်ပြုတ်ပြင်တော်မူလိတ်မြည်။စာတန်အနေနဲ့ကျွန်တော်တို့ကိုစုံဆမ်းတယ်နှောက်ရှက်တယ်ဒုက္ခပေးတယ်ဒါပေမဲ့ဖယားအနေနဲ့ကျွန်တော်တို့ကိုခွင့်ပြုတ်တယ်ကျွန်တော်တို့ခနိုင်တလောက်ကိုပဲခွင့်ပြုတ်တယ်။စုံဆမ်းအောင်ရှက်ခြင်းဆိုတာဘာ ਨੇ တူလဲဆိုတော့ အားကစားသမားများလက်ကျင့်တဲ့အခါမှာပူပြီးတော့တန်မာတယ်လက်ဝဲသမားများလက်ကျင့်တဲ့အခါပူပြီးတော့တန်မာလာပြီးတော့ခဏနေရှိသလိုကျွန်တော်တို့နင်းဆာတန်မာနာနောက်ဆက်အသေးအမွှားတွေကိုကြော်လောရတဲ့အခါမှာဝိညာဉ်မှာပူပြီးတော့တိုးတက်ကြီးပွားပြီးတော့ခိုင်မာပြီးတော့စာတန်မာနာကိုပိုတိုက်ခိုက်နိုင်တယ်ဆိုတော့တွေ့ရစာတန်မာနာနဲ့ခရစ်တော်ယက်ပေါင်း80အစားရှောင်းပြီးတော့စာနေတဲ့ချိန်မှာ อ๋อส่งซ้ําเดซาตานมานะส่งซ้ําัจฉะอดีกา3မျိုးရှိတယ်ပထမဦးဆုံးအဲသင်ဟာဖျားတာဆိုရေဒီမုတ်ဒီကြောက်ခဲတွေကိုမုတ်လောက်ပါဒါပေမဲ့ခရစ်တော်ကဘယ်လိုပြောလဲလူဟာမုတ်အာဖြစ်တာအသက်မရှင်ဘူးတဲ့ซาตานမယ်နာยะส่งซ้ําัจฉะอดีกาတကွอสาตาอสาตาเนี่ยမနိုင်နေခါမာ तू ဘာလုပ်လဲဗိမ္မာနော ဘေဘေမန္တောအပေါ်မှာခေါ်ပြတော့တင်ဟာဖရာသားမန်နေဆိုရင်ဒီဘေမန္တောကိုပေါ်ရနေခုံပါဆာလန်90တဲ့မှာကောင်းကင်တမန်နေရာတဲ့ကိုအခြေကိုမတိမထခိုက်ဖို့ညာဒီစောင်းလျှောက်လိုက်မယ်လို့ပြောတယ်အဲ့လိုပြောတဲ့ခါမှာမပြောလဲဆိုခရစ်တော်ကတင်ရဲ့ဖရာတိခင်ထာဝရဖရာကိုမနှောင့်ယှက်ရဘူးဆိုပြီးတော့ပြန်ပြီးတော့ပြောလိုက်တယ် นกก็ปาดออัพษิเปียนไตลัยไล่นาวซงดอกบาตะคูลุงปะภิดอดิติ๋นติ๋นงาชิมาดู้ถอกไล่บาดิกบาอาลุงเนงกงกาเปไล่แมเล็วกะไตบองเตคันเซมบ่รู้บูหลุบอกไล่ดาเนคริสดอบิโลเปียนภิเลย ချမ်းသာတဲ um ့မှာဖျားကိုပဲကိုကိုရမပြောတဲ့အချင်းစာတန်ငါနောက်တော့စုတ်လို့လို့ပြောလိုက်တဲ့ခါမှာစာတန်အကြောက်ပြီးတော့ထွက်ပြေးသွားတယ်ဆိုတာတွေ့ရတယ်။ဒီနေ့ဝန်သားရဲ့အကောင့်ကခရစ်တော်ကလူသာတိလာခံပေမဲ့စာတန်မာနဆုံဆန်းခြင်းအာလုံးကိုအောင်မြင်တယ်လောကရဲ့ဆုံဆန်းခြင်းအာလုံးကိုအောင်မြင်တယ် နေ no, ာ်အရှင်ဖြစ်တယ်ဒါမကပဲတေချင်းက ja. ိုအောင်မြင်တဲ့တွေ့ကြောင်သာတမာနကျွန်တော်တို့ကိုစုံစားတဲ့ခါမှာသာတမာနကျွန်တော်တို့ကိုသွေးဆောင်တဲ့ခါမှာသာတမာနကျွန်တော်တို့ကိုဒုက္ခပေးတဲ့ခါမှာအသာတန်ကိုအောင်တဲ့ခရစ်တော်ကိုအားကိုးပါသင်တို့အနေနဲ့အောင်မြင်ခြင်းကိုရရှိမှာဖြစ်တယ်မကြာခင်ခရစ်တော်ကြွလာမယ် ခရစ်တော်ကြွလာတဲ့အခါမှာယုံကြည်သောသူအလုံးကောင်းကင်ကိုခေါ်သွားမယ်ခရစ်တော်ကိုမယုံကြည်တဲ့လူအလုံးကတော့လောကမှာတည်ကျန်ခဲ့မယ်စာတန်နဲ့သူ့နောက်လိုက်တွေအနေနဲ့တော့ကျွန်တော်ဗျာဒိတ်20မှာကြည်လိုက်တဲ့အခါမှာဒီကဘာပေါ်မှာနှိပောင်းတထောင်အကျယ်ချုပ်ထောင်ချချင်းခံရပြီးတော့ဘယ်မှမတော်ပဲနေရမယ်အဲ့ဒီအချိန်မှာသူ့ရဲ့ မကောင်လည်းလောဆောင်ချေအလုံးသူပြန်လဲပြီးတော့တွဲมาဖြစ်တယ်။နိပောင်းတထောင်ပြည့်တဲ့ခါမှာဗျာဒိတ်20ငွေ30မှာသူတို့ကိုလှည့်ဖြားသောမာနကိုလဲတာရဲ့နဲ့မိစ္ဆာ prophecy ကနဲ့ယောတောမိအိုင်သေးတို့ချပြစ်လင်သူတို့ဒီနေညာမပြက်ကဘာအဆက်ဆက်ပြင်းစွာသောဝေဒနာကိုခံရလက်တန်ခုနကျွန်တော်နေနေပါပါပြောတော်လိုပဲ နာရဲ့ဆိုရာအင်းလေးကလူမျိုးအင်းတော်ကြီးကလူမျိုးတော့ဂာလီလဲကန်လူမျိုးပင်လဲသေးလူမျိုးတနည်းမှာရှိထားတာမဟုတ်ဘူးခရစ်တော်ကြွာလာတဲ့အခါမှာတော့ကောင်းကင်မှယုံကြည်တော်သူအလုံးနဲ့ပေါင်းတတော်စိုးစံပြန် မြာဒိနာဆက်ထမနှစ်ပေါင်းထထောင်ပြီတဲ့ခါမှာဂျေရုဆလင်မြို့တည်နဲ့ခမီးတော်ဖယားတော်ဖယားသန့်သောဝိညာဉ်တော်ဖယားကောင်းကင်တမန်အလုံးယုံကြည်သောသူအလုံးဂျေရုဆလင်မြို့တော်နဲ့ဆင်းလာပြီးတော့လောကမရောက်ခင်ဒီမြို့တော်ခနဲ့ရပြီတော့ဖယားသခင်အနေနဲ့เนาะတရားစီရင်တဲ့ခါမှာဖိလိပ္ပိခိုင်းနဲ့ငွေ100ဆဲ့၁၀တိမှာဖတ်တယ်လို့စာတန်မာနကအစ no no တိုင so no ်းနေန e ဲ့ဖရာသခင်ကိုတော့ရတဲ့တရားဆင်ချင် de, းမှန်ပါလေဆိုပြ ade, ီးတော့ဖရာရှင်မှာဒူးထောက်ပြီးတော့နှုတ်အားဖြင့်ဝင်ခံတဲ့ချိန်မှာသာတမာနတဲ့သူရဲ့နှောက်လိုက်ဒီน่าซိုးเมอะอาလုံးသာတမာณะစကားหน้าท่องတဲ့လူอาလုံးဟာกองเก็งกะจะတဲ့กะเนยอတဲ့มีတဲ့หลောင်จวนมาဖြစ်ပါတယ်เอดรจองดิเนมา ငရဲမိဆိုတာကျွန်တော်တို့အတွေ့မဟုတ်ပါဘူးစာတန်အတွက်ဖြစ်တယ်အာစာတန်ရဲ့နောက်လိုက်တွေအတွက်ဖြစ်တယ်ဒီအတွက်အကြောင်းဒီနေ့ကျွန်တော်တို့စာတန်စကားကိုနားမထောင်ဘဲနဲ့စာတန်နောက်မလိုက်ဘဲနဲ့ခရစ်တော်အာမိမိကယ်တင်ပိုင်းရှင်နည်းနဲ့ယုံကြည်လက်ခံပြီးတော့ခရစ်တော်ပြင်ဆင်ထားတဲ့နိုင်ငံတော်မှာထာဝရစိုးစံနိုင်မှုရန်တင်တို့ကိုဖျားကောင်းကြီးချပေးပါစေ လူတွေအစိုးရင်နဲ့စာတမ္မာနာတို့တည်ပြီနောက်စာတမ္မာနာတခုပေါ်လာအောင်မလားနာဟုန်ခိုင်းတင့်ငယ်ကိုမထာဝရဖရာတစ်ဖက်နိုင်အပေတို့ဂျန်စီကြတဲ့နီးအပီဆောင်ရှောင်းစေတော်မူမီတဖာနှိမ့်နှင်းဆရာအကြောင်းမရှိရနော်ကျွန်တော်အနေနဲ့အပြစ်တရားတည်ရှင်းတရားပုံကန့်ချင်းမကောင်းတဲ့ယာလုံးဝမရှိရတော့ဘူးလို့ပြောထားပါဗျာ ကိုရင့်တူပြန်ဝဆောင်းကိုင်းစဲငါအငင52 ని မှာငါတို့တခင်ယေရှုခရစ်တော်အဖျင်ငါတို့အအောင်မြင်ခြင်းအခွင့်ကိုပေးတော်မူသောဖခင်ဤဂျေဇုတော်ဒီကြီးမလောကြီးမကြီးမလာစွာတကားလောကအကမှာကျွန်တော်တခါမိုးရင်တခါတည်မယ် ယုံကြည်သူလဲတည်မှာပဲမယုံကြည်သူလဲတည်မှာပဲယုံကြည်သူလဲကိုဗစ် -19 နဲ့တည်တာပဲမယုံကြည်တော့လဲတည်တာပဲဒါပေမဲ့ဒီအသိအရှင်ပထမအသိချင်းဖြစ်တယ်ခရစ်တော်ကြွလာတော့အခါမျိုးစိတပိတ်လက်တပြတ်မှာယုံကြည်သူအားလုံးတည်တယ်လို့ပြန်ထပြီးတော့မတည်တယ်လို့လဲမတည်နိုင်တဲ့အဖြစ်ပြောင်းလဲတော့မယ်ထို့အခါမှာကျွန်တော်တို့ရဲ့နောက်ဆုံးရံသူဖြစ်တယ်တည်မင်းကိုကျွန်တော်တို့ ကိုချိ라우အမနင်းပြီးတော့ကျွန်တော်အောင်မြင်ရမယ်။ဘာကြောင့်လဲခရစ်တော်ကြောင့်ဖြစ်တယ်။ဒီတွယ်ကြောင့်ဒီနေ့မှကိုဗစ် -19 နဲ့လူအများကြီးတေတဲ့ခါမှာကျွန်တော်တို့မှမျောလင့်ခြင်းရှိတယ်။လောကမှာငတ်မွတ်တဲ့ခါမှာကျွန်တော်တို့တော်မျောလင့်ခြင်းရှိတယ်။လောကမှာဆစ်ပွဲဖြစ်နေတဲ့မျောလင့်ခြင်းရှိပါတယ်။ကျွန်တော်တို့ရဲ့မျောလင့်ခြင်းဟာခရစ်တော်ဖြစ်ပါတယ်။လောကဆိုတာယာယီဖြစ်ပါတယ်။အခုကျွန်တော်တို့တေတဲ့ เตชะ आले ऐ ပျော်ချင်းတာဖြစ်ပါတယ်ခရစ်တော်ကြွလာတဲ့ခါမှာโอချင်းเตချင်းนาချင်းစစ်တိုက်ချင်းငတ်มွတ်ချင်းဆင်းရဲဒုက္ခအလုံးနဲ့အကင်းဝေးတယ်ကောင်းကင်ပါရတိဘုံမှာတင်နဲ့ကျွန်ုပ်ကိုခေါ်มาဖြစ်ပါတယ်ခရစ်တော်ကြွလာတော်မှာဖြစ်ပါတယ်တင်တို့အလုံးသာတမာနကိုညင်းပြီးတော့ခရစ်တော်ကိုယုံကြည်ကြပါလို့ကျွန်တော်အနေနဲ့အားပေးတိုက်တွန်းပါတယ်တင်တို့အလုံးကိုဖပးဘုရားကောင်းကြီးချပေးပါစေအာမင် So matelo lo dalo a tu elo me nay dago roshire in di a pieco amielo dalo tu sa dago tu elo nay shi dago do